မင်္ဂလာပါရှင်မြန်မာပြည်တနန်တလျအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီအစီအစဉ်မှာဆိုရင်မြန်မာပြည်တနန်တလျမှာရှိတဲ့ TVB CJ သတင်းတောက်တွေကိုချိတ်ဆက်ပြီးသူတို့ဒေတာတွေမှာတတလောဖြစ်ပွားနေတဲ့သတင်းအချက်အလက်တွေနဲ့ပတ်သက်လို့မေးမြန်းတင်ဆက်ပေးတဲ့အစီအစဉ်ဖြစ်ပါတယ်ဒီကနေ့မှာတော့ COVID-19 ကူးစက်မှုအခြေအနေတွေနဲ့ပတ်သက်လို့ကချင်ပြည်နယ်ရှမ်းပြည်နယ်ပဲခူးတိုင်းရခိုင်ပြည်နယ်အဲ့ဒီဒေတာတွေက TVB သတင်းတောက်တွေနဲ့ချိတ်ဆက်ပြီးမေးမြန်းတင်ဆက်ပေးတော့မှာဖြစ်ပါတယ်โอเคပထမဆုံးမေးချင်တာကဒီပဲခူးတိုင်းတာဝတီခရိုင်ကပေါ့နော်ကိုဗစ်19အဲ့ဘက်မှာဆိုရင်15ရက်နေ့ပေါ့နော်ပြီးခဲ့တဲ့ရက်ပိုင်းကပဲကိုဗစ် -19 နဲ့ပတ်သက်လို့ဟိုရန်ကုန်ကနေပြန်လာတဲ့သူတွေမှာ positive တွေ့ရှိရဲဆိုပြီးပေါ့နော်21ယောက်မှာ positive တွေ့ရှိရဲဆိုပြီးတော့သိရတယ်အဲ့အပြင်ကိုဒီရွေးကောက်ပွဲအပြီးမှာလဲရွေးကောက်ပွဲစောင့်ကြည့်လေ့လာတဲ့နိုင်ငံသားတွေမှာလဲကိုဗစ် -19 ပိုကူးစက်ခံခဲ့ရတယ်ဆိုပြီးတော့သိရတယ်အဲ့တော့လက်တလောအဲ့ data မှာကိုဗစ် -19 ကူးစက်ခံရမှုအခြေအနေတွေဘယ်လောက်ထိမြင့်တက်နေလဲရှင့ဟုတ်ကဲ့ဒါပေမဲ့ကတော့မျိုးရင်းကူးစက်မှုဝင်ဆက်ဖြစ်တယ်ပေါ့နော်နောက်ဆုံးတွင်တဲ့အခုတွေ့ရှိရတဲ့ဒီနှစ်နှစ်အရွယ်ကလေးလေးလေးအပါဝင်ပေါ့ရန်ကုန်ပြန်ပေါ့နော်ရန်ကုန်ပြန်22တယောက်တွေ့ရှိထားပါတယ်အကုန်လုံးဒီနေ့15ရက်နေ့ပေါ့15ရက်နေ့ထုတ်ပြန်ကြတဲ့အရာဒီ22ယောက်လုံးပါ COVID-19 ရောဂါကိုတွေ့ရှိပါတယ်အဲ့ထဲမှာတော့ရန်ကုန်ကပြန်လာတဲ့စမ်းကြောင်းမြို့နယ်ကတန်ခါ3ပါးအပါဝင်ပေါ့အားလုံး22ဦးပေါ့မျိုးရင်းကူးစက်မှုဖြစ်တဲ့ဝင်ဆက်နောက်ဆုံးကွေးဆက်ဖြစ်တဲ့ဒီနှစ်နှစ်အရွယ်ကလေးလေးတုံးနဲ့ပါဝင်နေတာကိုသိရပါတယ်ခင်ဗျာအခု16ရက်နေ့မှာဆိုရင်လည်းဒီရန်ကုန်မြန်အယောက်90ကိုပေါ့နော်ဟိုကျွန်တော် RTB နဲ့စစ်တာပေါ့ RTD နဲ့စစ်တဲ့အခါမှာအယောက်90မှာဒီနေ့3ယောက်ထပ်ပြီးတော့ထပ်တိုးပါတယ်ခင်ဗျာအဲ့တော့နိုဝင်ဘာလ16ရက်နေ့ဒီဟိုလက်ဗရန်မျိုးနယ်မှာရောဂါကိုတွေ့ရှိသူ312ယောက်ရှိပြီးတော့256ဦးကတော့ဆေးရုံဆေးခွင့်ရရှိထားပါတယ်ခင်ဗျာဟုတ်ကဲ့ဆိုတော့အဲ့ဒီမှာဆိုရင်ဒါ COVID-19 ပိုကူးစက်ခံမှုကအခုချိန်မှာနည်းနည်းလေးပြန်များလာတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒေတာကန်နေဒီ COVID-19 နဲ့ပတ်သက်လို့စိုးရိမ်နေတဲ့အခြေအနေရှိတာသူတို့တွေစီကံလိုက်နာကြလားဒီ COVID စီမင်းစီကံတွေလိုက်နာကြလားနှာခေါင်းဆီတက်ကြရလားဘယ်လိုမျိုးတွေ့ရလဲဘကုံးမှာဆိုရင်တော့ campaign တောင်လုပ်နေကြတယ်ဒီနှာခေါင်းဆီပြန်တက်ကြဖို့ပေါ့နော်ဆိုတော့လက်ဗရန်မှာရောဘယ်လိုမျိုးအခြေအနေရှိလဲရှင်ကျွန်တော်တို့မြို့နယ်မှာတော့အခုမြင်တွေ့နေရတဲ့ပတ်သက်ပြီးတော့ဒီရွေးကောက်ပွဲမတိုင်ခင်အထိရောတော့နည်းနည်းလေး view site ကြသေးတယ်ခင်ဗျာဒီရွေးကောက်ပွဲမှာပေါ့နော်ဒီပါတီစီယုံရမှုတွေအင်းနဲ့အားနဲ့လှုပ်တာမျိုးတွေအွန်လိုင်းရေးပွဲတွေလှုပ်တာမျိုးတွေဒီလိုလူတွေအများကြီးနဲ့လှုပ်တာမျိုးတွေရှိခဲ့ပြီးတဲ့နောက်ဒီယောဂပွဲကြီးလည်းကျင်းပပြီးတဲ့အခါမှာတော့လူတွေကတည်ရမလားဒီကိုဗစ်နဲ့ကိုနည်းနည်းအသားကျသွားသလိုဖြစ်ပြီးတော့အပြင်ထွက်တာလာတာတွေကလည်းပြန်ပြီးတော့ပေါ့နော်အရင်ပုံမှန်အတိုင်းဒီကိုဗစ်ရောဂါမပြတ်မွားခင်ကပုံမှန်အတိုင်းမျိုးတွေပြန်ဖြစ်နေတာတွေ့ရတယ်အခုဆိုလို့ရှိရင်ပေါ့နော်အစတော့ဆိုလို့ရှိရင်ဒီကျွန်တော်တို့လက်ဗရန်မျိုးမှာဈေးကြီးမှာဆိုရင်လည်းအရင်ကပေါ့နော်အရင်ကတင်းတင်းကြပ်ကြပ်နဲ့စောင့်ရထားတဲ့တော့ကိုစီကစနစ်တွေကတော်တော်ကျနေပြီခင်ဗျာအခုလက်ရှိပေါ့ဒီမနေ့ဈေးတွေကိုရောက်တဲ့အခါမှာတော့ဒီတက်ဆိုင်ရာတာဝန်ရှိတဲ့သူတွေလာကမှ mask ပြည့်တက်တဲ့အဆင့်ကိုပြန်ရောက်သွားပြီပေါ့နော်အခြေအနေကအဲ့လိုမျိုးပြန်ဖြစ်သွားတယ်ပေါ့အဲ့တော့လူတွေကကိုဗစ်ကိုမကြောက်ဘူးလားဆိုတော့ကြောက်တယ်ဒါပေမဲ့ပေါ့ပေါ့တန်တန်ပဲနေတော့တဲ့အနေအထားမျိုးတွေဖြစ်နေပေါ့အများသူက mask တက်ပေမဲ့မလိုက်နာသူတွေလည်းရှိနေတယ်ပေါ့အဲ့တော့တယောက်မလိုက်နာလည်းရင်တော့မလိုက်နာတာနဲ့ကိုဒီကုသရောဂါမျိုးဆိုတာဖြစ်ပွားနိုင်တဲ့အတွက်ကိုကဆိုရတဲ့အခြေအနေပါတော့ရှိတယ်ပေါ့ကျွန်တော်မျိုးကလည်းမျိုးရင်းကူးစက်မှုတွေရှိတယ်လို့ပေါ့ထိပ်ပြည့်သူလည်းမရှိဘူးခီးသွားရသူလည်းမရှိဘဲနဲ့သူတဦးလည်းတွေးရှိထားပြီပေါ့အဲ့အတွက်ဒီကျန်းမာရေးဝန်ကြီးကျန်းမာရေးဌာနကတော့အရန်ကိုဆိုရတဲ့အခြေအနေဖြစ်တဲ့ပြည်သူတွေဒီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့စည်းကမ်းတွေကိုလိုက်နာဖို့ကတော့အခြေအနေနှိုးဆော်နေတာပဲခင်ဗျာဟုတ်ကဲ့ကျေးဇူးပါကိုဝနာထွန်းကိုဇော်လင်းအောင်ကိုဆက်ပြီးမေးချင်ပါတယ်ကိုဇော်လင်းအောင်ဒီကချင်ပြည်နယ်ဘက်မှာအခုဟိုမေးချင်တာကကိုဗစ်ကူးစက်ခံရမှုအခြေအနေပေါ့နော်ကိုဇော်လင်းအောင်တို့ဘက်မှာရောဘလိုမျိုးရှိလဲရှင်ဘလိုပုံစံမျိုးတွေရှိနေလဲအခုတလောတော့ကျွန်တော်တို့ဒီကိုဗစ်ပထမလိုင်းတော့ကျွန်တော်တို့ဒီဘမော်ခရိုင်ဘက်မှာပေါ့နော်ဘမော်ခရိုင်ဘက်မှာဆိုရင်တဦးနဲ့ပဲဒီကိတ်မှာတာဝန်ကျတဲ့ဆေးဆရာမဝန်ထမ်းတဦးကိုဗစ်ကာလမှာကူးစက်ခံရပြီးတဲ့နောက်ပိုင်းမှာကိုဗစ်ပထမလိုင်းတော့ကျော်သွားနိုင်တယ်တဦးပဲတွေ့တယ်ဒါပေမဲ့အခုဒုတိယလိုင်းမှာကျတော့ဘလိုဖြစ်လာလဲဆိုတော့ကျွန်တော်တို့ရန်ကုန်ဘက်ကနေရောက်လာတဲ့ဟာတွေကနေပြန်ပြီးမှပေါ့နော်ဒီကာသမားတွေဥပမာဆိုရင်ကျွန်တော်တို့အစားတော့ဆိုရင်တော့စစ်ဆေးမှုဟိုပေါ့ကျမအေးအေးဟာနေဖြတ်တန်းမှုတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီဗမော်ခိုင်ဘက်ကအဝင်ကချင်ပြည်နယ်အဝင်ဝါဖြစ်တဲ့ရွှေကူလေးလန်းစုံလို့ခေါ်တယ်ပေါ့နော်အဲ့မှာစစ်ဆေးတဲ့အခါမှာကျွန်တော်တို့အဲဒီပိုးတွေးလူနာတွေကိုပေါ့နော်အဲ့မှာတွေ့လာရတယ်ကာသမားတွေလည်းနေတွေ့လာရတာပြီးရက်ခါကျတော့ခုဒီရက်ပိုင်းအတွင်းမှာပဲကျွန်တော်တို့အဲ73ရက်နေ့ကလည်းကျွန်တော်တို့လွေချေမြို့မှာပေါ့နော်လွေချေတရုတ်ပြည်နယ်ဇက်လွေချေမှာကျွန်တော်တို့ရန်ကုန်ကနေလာတဲ့ဟာအဲ့ ठी ကိုရောက်လာပြီးတော့မှအဲ့ကြမှာတော့တွေ့တာမျိုးတွေရှိတယ်အဲ့မှာကျွန်တော်ကဘာကြောင့်မလို့အဲ့ဒီကျမလာတွေ့ရလဲလမ်းမှာကျတော့ဘယ်လိုမျိုးကြော်ဖြတ်ခဲ့လဲလူမျိုးခါမှာသူကဟိုလမ်းမှာလဲစစ်ဆေးမှုတော့ခံယူခဲ့တယ်ပေါ့နော်ခံယူခဲ့တယ်ပြီးရက်ခါကျတော့ကျမ်းမာရေးထောက်ခံစာရေးလဲပါတယ်ဆိုတော့အဲ့ကာသမား
တင်ပြီးခေါ်လာလို့တွေ့ရဆိုတော့အဲ့လွယ်ကျယ်လေးအခုကတော်တော်လေးအဆင်မပြေဖြစ်နေကာသမားတွေကတော့ပုံမှန်တော့သွားပေမဲ့လည်းဒီကာသမားတွေဆန္ဒရှိနေတာကတော့သူကကြက်ကြက်မမလေးလှုပ်ပြီးတော့မှပေါ့နော်ဟိုကလူတွေလည်းဟိုပေါ့ခိုးမတင်ခဲ့ဘူးပေါ့နော်ဒီဥမာဆိုရင်ကားမောင်းသမားနဲ့ယင်မောင်းနဲ့ကျွန်တော်တို့ဒီယင်အပူလောက်ပဲတေချာလေးခေါ်ခဲ့ပေးစေချင်တယ်ပေါ့ဒါပေမဲ့တစ်ခါမှဖြစ်နေတာကျွန်တော်ဘာဖြစ်နေလဲဆိုတော့ကျွန်တော်တို့ကားသေးမောင်းတဲ့ဟာတွေပေါ့နော်ကားအသင်းငယ်တွေအဲ့ဒါတွေကကျွန်တော်တို့တည်ဆောင်လာတဲ့အခါမှာအဲတချို့ဟာတွေဆိုရင်ကျွန်တော်တို့ PC ပဲတင်ရတဲ့အခါမှာစီဘိုးနဲ့ပေါ့နော်အေးဟိုနဲ့ကသူတို့ကအဆင်မပြေတော့ဘူးဗျာအဆင်မပြေတော့စီဘိုးနဲ့ဒီစားစိမ့်နဲ့တင်ကအဆင်မပြေဘူး PC နဲ့ရတာရှိရင်ရတာရှိရဲ့အဲ့လိုရဟိုခဏလေးမဟုတ်ဘဲနဲ့အကြာကြီးအချိန်ကာလအကြာကြီးဖြစ်နေတဲ့အခါကျတော့သူတို့ကလည်းစီကန်းချက်တွေတင်းပြလာတော့သူတို့မိသားစုရဲ့စာဝတ်နေရေးအခက်အခဲတွေနဲ့အများကြီးကြုံလာရတဲ့အပိုင်းရှိတယ်ပေါ့နော်အဲ့ခါမှာသူတို့အနေနဲ့ခိုးတင်တာတွေလည်းရှိတယ်ရှိလာတဲ့အခါမှာတချို့ကကြတော့အဲဘယ်လိုပြောမလဲဆိုရှေကူလေးလန်းဆိုမရောက်ခင်မှာသူတို့ကဟိုကကြော်ပြီးတော့မှအဲဖြက်လန်းရှိတယ်အဲ့ဖြက်လန်းကနေပြီးမှသူတို့ကမြို့တဲကနေရှေကူမြို့တဲပြန်ပြပတ်ပြီးတော့မှအဲ့လိုပြန်သွားမြို့တွေပေါ့နော်ရှိတယ်ရှိတဲ့အခါမှာဟိုဒေသခံတွေကတော့သူတို့ကတော့အဲ့လိုမျိုးမဖြစ်စေချင်ဘူးကြက်ကြက်မမတ်လေးအဲ့ခိုးလန်းပေါက်တွေမှလည်းတေချာလေးဆောင်ကြက်ပြီးတော့မှလုတ်ပေးစေချင်တယ်ပေါ့နော်အကားသမားတွေဘက်မှာလည်းထုံနီးလကောင်အဲ့လိုအခက်ခဲလေးရှိတော့သူကလူတယောက်စားနှစ်ယောက်စားတင်လာအဲ့လိုတွေကနေပါသွားတာမျိုးတွေရှိတယ်ပေါ့အခုလက်ရှိမှာဆိုရင်တော့ကျွန်တော်တို့ပထမလိုင်းတော့ကတော့ဟိုတယောက်ပဲတွေ့တယ်အခုတော့ကျွန်တော်တို့ခုနှစ်ယောက်ရှိသွားပြီပေါ့မို့ခရိုင်မှာဆိုရင်ပေါ့အစင်းအရာဆိုရင်ဒီနေ့မနက်တင်မဲ့ကျွန်တော်တို့တအူးထက်တူတာလည်းကြားသိရပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ဆိုတော့အဲ့ဒီဒေတာကန်တွေကတော့အခုအဲ့လိုမျိုးတွေဆစ်ဆေးပေးဖို့အတွက်ပြောတယ်သူတို့ဆွေးနေနေကြတယ်ဆိုတော့ဟိုလက်ရှိမြင်တွေ့နေရတဲ့အနေအထားမှာရောသူတို့ကိုဗစ်စနစ်စီကန်တွေလိုက်နာမှုရှိလား max တွေတက်ရလားအပြင်နေမှာဟိုသွားလာတာများနေပြီလားဘယ်လိုတွေ့မြင်ရလဲအစောနာအကိုပြောသလိုမျိုးပေါ့နော်အကိုတယောက်ပြောသားလိုမျိုးကျွန်တော်ဘက်မှာပထမတော့ကျွန်တော်တို့စီကန်လိုက်နာမှုလေးတွေကနည်းနည်းလေးအဆင်ပြေသေးတယ်အခုနောက်ပိုင်းကျွန်တော်တို့ဒီရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာတော့ဘာလို့ပြောမလဲရွေးကောက်ပွဲကာလမှာရောရွေးကောက်ပွဲပြီးသွားတဲ့အကာလမှာပါအောင်မဲခံတဲ့အခမ်းအနားတွေမျိုးလူစုလူဝေးတွေကအများကြီးလောက်ကြတာမလားလောက်ကြတဲ့အခါမှာကျွန်တော်တို့အဲ့ရဲ့နောက်ပိုင်းမှာတော့ကျွန်တော်တို့အဲသူတို့တောင်လှုပ်သေးတာပဲဒါကကျွန်တော်ပြန်မေးထားတဲ့ဟာပေါ့နော်သူတို့ပြန်မေးထားဒေတာခံတချို့ပြန်မေးထားသူတို့တောင်လှုပ်သေးတာပဲငါတို့ကလည်းဘာထူးတော့မှလဲဆိုပြီးမှတချို့စားတောက်ဆိုင်နေဆိုရင်ပြန်ပြီးတော့ရောင်းချလာရတွေ့ရတယ်လူတွေဆိုရင်အခုဆိုကျွန်တော်တောင်မှမထင်တော့မယ်တင်တော့ဘောလူပိုးတွေ့လာမှပဲလူတွေကပိုပဲများလာသလားပေါ့နော်အဲပိုပြီးတော့လူတွေကထွက်လာကြတယ်မက်စ်ကမတက်ဘူးလားဆိုတော့တက်တယ်ဒါပေမဲ့တချို့တွေကဟိုလုံးဝမတက်တော့ဘူးကွာဘာမှမထူးဘူးပေါ့နော်ဘာမှမထူးဆိုတဲ့မထူးဇက်ခင်းတဲ့ပုံစံမျိုးကြီးလည်းတွေ့လာရတဲ့အနေအထားမျိုးလည်းရှိတယ်အဲတချို့နေရာကြီးကျတော့ဟိုကျွန်တော်တို့အတင်းတင်းကြပ်ကြပ်လှုပ်တယ်ဒါတောင်မှကျွန်တော်တို့ဗမော်ဘက်အခုကျွန်တော်ဗမော်ခိုင်မှာဆို9မြို့နယ်ရှိတယ်9မြို့နယ်မှာဆိုအခု3မြို့နယ်မှာတွေ့ပြီ2မြို့နယ်ပဲကျန်တော့တယ်မန်စီနဲ့ဗမော်ပဲကျန်တော့တယ်ဒါတော့မှချီကူလေးလန်းစုံဘက်ကနေပြီးမှဂိတ်ကတောင်းဝင်ကြတဲ့ဟာတွေကအဲ့မှာတွေ့သွားလို့ဒါမှမဟုတ်ကျွန်တော်ဒီဘက်တောင်မှကူးဆက်နိုင်ပြီလို့ထင်တယ်ကျွန်တော်အနေနဲ့ကြောက်စရာအချင်းတွေတော့လောလောဆယ်တော့မြင်တွေ့နေရတယ်ပေါ့နော်ဆရာမဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျေးဇူးပါကိုစော်လင်းအောင်ရေအခုဆက်ပြီးမြင့်တင်တာကရခိုင်ပြည်နယ်ဘက်ကိုသွားကြည့်ပါလေကိုနောင်ကိုနောင်တို့ဒီဘက်မှာရောဒီကိုဗစ်နဲ့ပတ်သက်လို့မောင်တော့ဘက်မှာဆိုရင် COVID-19 ပိုးတွေးရှိရလူနာတွေရှိရဆိုပြီးတော့ဒါကျမရေးတောင်းရှိသူတွေကသတိပေးထားမျိုးရှိတယ်ဆိုတော့ကိုနောင်တို့ဘက်မှာရောပိုးကူးဆက်ခံရမှုအခြေအနေဘယ်လိုမျိုးရှိလဲဟုတ်ကဲ့ဒီဟာပေါ့နော်ဒီရခိုင်ကတော့နေပြီးတော့ဒီအခုနောက်ပိုင်းဒီနိုဝင်ဘာလအထက်ပါပေါ့နော်ဒီပိုးတွေးရှိမှုကတော့နည်းနည်းပြန်ပြီးတော့မြင့်တဲ့လာတဲ့အနေအထားတွေကတော့ဟိုတွေးရတာပေါ့နော်ဒီရေကောက်ပွေးပေါ့နော်ဒီရေကောက်ပွေးမတိုင်မီကလည်းဒီမျိုးစုစီယုံမှုတွေနည်းနည်းဟိုဟာပေါ့ကြီးခဲ့တာပေါ့နော်ပါတီရဲ့အနေနဲ့လို့ပြီးတော့ဒီလူဝေးများများနဲ့ပေါ့နော်ဒီမေးပေးတဲ့ကာလမှာလည်းဒီဟာပေါ့ကိုပေးစင်းစီကနဲ့ဟိုပမာစက်ဒီနဲ့အရင်လောက်ခဲ့ပေမဲ့ပေါ့နော်ဒီလူဝေးဖြစ်ခဲ့တဲ့ဒီမေးုံတွေကမေးလာပေးတဲ့လူတွေနဲ့အဲ့လိုအခြေအနေဖြစ်ခဲ့တယ်ပြီးရင်တခါပေါ့နော်ကျွန်တော်ဒီအခုရန်ကုန်ကပြန်လာတဲ့လူတွေပေါ့နော်ဒီရန်ကုန်နေရာပြန်လာတဲ့လူတွေအဲ့လိုလူတွေကိုလည်းဟိုအခုပြန်ပြီးတော့ဟိုပထမအချိန်ပေါ့နော်လက်ခံနေတဲ့နေသားဆိုတော့ပို့ပြီးရှိမှုတွေကပေါ့နော်ဟိုတနေ့မှနေပြီးတော့ဒီဟိုနိုဝင်ဘာလမကုန်းဟိုဒီမရောက်ခင်ပေါ့နော်ဟိုဟာကတော့နေပြီးတော့ဒီနေ့တော့နေခဲ့တယ်နေခဲ့တယ်ဆိုတော့ဟိုမတွေ့တဲ့နေ့တွေလက်ရှိရပါတော့ပိုတွေ့နေ့တွေလက်ရှိခဲ့တယ်ဒါနဲ့အခုနောက်ပိုင်းကျတော့ဒီဟိုရခိုင်ကမျိုးနေတော်တော်များများပါပေါ့နော်ဒီပိုတွေ့တဲ့လူနာတွေကတော့ဟိုအဖြစ်အပျက်နဲ့တူးလာနေတဲ့အနေအထားတွေကိုပြန်တွေ့နေရတာပေါ့ဟုတ်ဟုတ်ကဲ့နောက်တစ်ခုထပ်ပြီးမေးချင်တာကအဲ့ရခိုင်ပြည်နယ်မှာဆိုရင်ရွေးကောက်ပွဲအကျင်ပါဖြစ်တဲ့နေမြေတွေရှိရပေါ့နော်ဆိုတော့အဲ့ဒီနေမြေတွေမှာရေကောက်ပွဲကျင်ပဖို့ဆိုပြီးတဲ့ခါကျတော့ဟိုအေဘက်ကလည်းထုတ်ပြန်ကြေညာထားမျိုးရှိရဒီတပ်မတော်ဘက်ကထုတ်ပြန်ကြေညာထားမျိုးတွေလည်းရှိရဆိုတော့ဒေသခံတွေရဲ့သဘောထားကရောဒေသခံတွေကရောဘယ်လိုမျိုးတွေတုံ့ပြန်မှုတွေကြားသိရလဲပေါ့ဟုတ်ကဲ့ဒီရာဒီနဲ့ပတ်သက်ပြီးရောပေါ့နော်ဒီကျွန်တော်တို့ဒီဟောပေါ်ရေကောက်ပွဲမကျင်းပခဲ့တဲ့ပေါ့နော်ဒီမောင်တော်မြေတို့
ုဖက်ကပေါ့နော်အဲ့လိုလွတ်တော်ကိုယ်စီလေးလောင်းနေကိုကျွန်တော်တို့ဒီပြည်သူတွေကိုရောက်ပေါ့နော်ဆက်တင်မင်းများကြီးတဲ့အခါတော့နေပြီးတော့ဒီပြည်သူတွေအနေနဲ့ကတော့ဟိုခုလိုပေါ့နော်တစ်ဖက်နဲ့တစ်ဖက်ဒီဟိုအပြန်လန်ထုတ်ပြန်တဲ့ဟာကိုတွေ့ရတော့နေပြီးတော့ပေါ့နော်ဝမ်းသာတဲ့ဝမ်းသာကျေးဇူးကြတာပေါ့နော်ဟိုဘာကြောင့်လဲဆိုလို့ရှိရင်ဒီအခုလက်ရှိလက်ဟိုအဲ့ပွင့်မဖြစ်သင့်တဲ့ပေါ့နော်ဒီခုနောက်ပိုင်းဆိုလို့ရှိရင်ဒီနည်းနည်းပေါ့နော်ကျွန်တော်တို့ဒီရခိုင်ပြည်နယ်တောင်ပိုင်းမှာဆိုလို့ရှိရင်လည်းတော်တော်များများဥမာဒီတန့်တော်နေတဲ့လူတွေရတော့တွင်းလာတဲ့အနေအထားတွေပေါ့နော်အဲအဲ့ဒီနောက်ပိုင်းမှာဘာဖြစ်ဖြစ်လာလဲဆိုလို့ရှိရင်ဥမာဒီဟိုအေးတပ်ဖွဲ့ဝင်တွေနဲ့ပေါ့နော်မကြခဏဒီဟိုထိတွေ့မှုပေါ့နော်ဒီမိုင်းမိုင်းပေါက်ွေးတဲ့ဖြစ်စဉ်တွေအပြည့်တခါပြစ်ဆမ်းမှုတွေဖြစ်စဉ်တွေပေါ့အဲ့လိုအနေအထားတွေရှိလာတဲ့ဟာတွေရှိလာတော့နေပြီးတော့ပေါ့နော်ဒီဟိုပေါ့ဟိုဘယ်လိုဖော်မလဲဒီဒေတာခံပြီးပြီးတဲ့အနေနဲ့ဖြစ်ခဲ့နေနာမှုတွေသူ့ဟိုဟာဒီဟိုဟာဒီရှိလာတာပေါ့ဥတည်စူပါခံရတဲ့အနေအထားတွေရှိလာတာပေါ့နော်အဲဒီဟာအပေါ်မှာတော့ဥပမာပေါ့ရေကောက်ဝေးဥပမာဒီစင်းပါပင်မဲ့ပေါ့နော်ရေကောက်ဝေးစင်းပါပင်မဲ့ဥပမာတိုက်ဝေးတွေဆက်လက်စူပွားနေမဲ့ဆိုတဲ့အနေအထားဆိုလို့ရှိရင်ပေါ့နော်ဟိုဒီရေကောက်ဝေးစင်းပါရင်လည်းဟိုဘာမှတော့မရှိဘူးပေါ့အမိကတော့နေပြီးတော့ဒီဟိုဟာပေါ့မြန်မာတပ်မတော်နဲ့ပေါ့နော်ဒီရခိုင်တပ်တော်တို့ဒီရေတို့ကြမှာပေါ့နော်တစ်ဖက်ဟိုပြစ်ပြစ်လေးလေးဟိုဒီအဓိကတော့ဒီစကြေးဝိုင်းမှာပေါ့နော်သိနေနိုင်တော့ဒါပူပြီးတော့ကောင်းမှမဲ့အနေထားပေါ့မပြီးသေးလို့လူလာနေကြတဲ့အနေထားပေါ့ဟိုတိတ်ဝိပြင်တော့ဒီအခုချင်းချင်းနဲ့ဒီဟွာပေါ့ဟိုဒီပြည်ပြောင်ဆိုရင်လည်းနှစ်ပိန်းဤတော့ဒီနှစ်ပိန်းခွေးလောက်ဒီနှစ်ပိန်း၆ပေါင်း၇ပေါင်းဒီရှိလာပြီပေါ့နော်အဲဒီကျွန်တော်တို့ကြောက်မှုမှာဆိုလို့ရှိရင်ဒီကြောက်မှုတွေရမ်းနေတွေမှာဆိုလို့ရှိရင်ဟိုပြည်ပြောင်တော့မဟုတ်ဘူးပေါ့သူတိုင်းနဲ့ဆက်ပြလာကြတာပေါ့နော်အဲလိုတန်တရားနဲ့ဖန်ဆီးပြီးတော့နောက်ပိုင်းအဲအဲ့လိုအနေထားကြီးလည်းရှိရဲ့ဒီတခါကျွန်တော်တို့ဒီကြောက်ကြီးကျွန်းနေမှာဆိုရင်ရေကောက်ပွဲစင်ပါအဲအုပ်စုသုံးအုပ်စုဆက်တိုးခဲ့တယ်ဒါမဲ့ဟောပေါ့တော့ဒီဟိုဟိုတက်ခွေးဖြစ်ခဲ့တာတော့မရှိဘူးဒါမဲ့အဲ့ဒီရေကောက်ပွဲမတိုင်ခင်တပားလောက်အလူကပေါ့နော်အဲအဲ့ဒီမှာနေပြီးတော့ဒီဟိုနည်းနည်းအဲ့နှစ်ဖက်ဟိုဒီပြဿနာဖြစ်ခဲ့ပြီးတော့ပေါ့နော်ဒီအဲ့မှာမြေမြေပြာနဲ့ကြည့်ရတဲ့သူဆိုလို့ရှိရင်ဟိုဒီတန့်နေနေဖြစ်တဲ့အတွက်ပေါ့နော်သူဆိုလို့ရှိရင်မင်းသူကြီးသွင်းရတဲ့အနေထားပေါ့ဥမာဒီတံတရားနဲ့ဖန်ဆီးထားမှာသွင်းရတဲ့အနေထားတွေနဲ့ဟိုမြေပေါ်မပေးတာတို့ပါတို့ကျွန်တော်တို့အဲ့လိုအနေထားတွေရှိကြတာဟုတ်ကဲ့ဟိုနောက်ပြီးတော့မေးဆက်ပြီးမေးချင်တာကဒီရခိုင်ပြည်နယ်မှာဆိုရင်ဒီရွေးကောက်ပွဲမကျင်းပခင်ကာလာတော့ဒီမဲဆွဲစည်းဝေးနေစမှာဖန်ဆီးခံထားတဲ့အဲဒီရွေးကောက်ပွဲမတိုင်ခင်မှာဖန်ဆီးခံခဲ့ရတဲ့လွတ်တော်ကိုယ်စားလှယ်တွေရှိတယ်လွတ်တော်ကိုယ်စားလှယ်တွေရှိခဲ့တယ်ဆိုတော့အခုကြောင်ကြတော့လဲပြန်ပြဒီလွတ်တော်ဒီဒီရွေးကောက်ပွဲကိုကျင်းပပေးဖို့ဆိုပြီးတော့ပြောဆိုတာလည်းရှိတယ်ဒါမှတခြားတစ်ဖက်မှာလည်းဒီဒေသခံတွေကလုံခြုံရေးကိုဟိုပို့ပြီးတော့လူလာနေကြတယ်ပေါ့နော်ဆိုတော့လက်ရှိဟိုမေးချင်တာကဒီလုံခြုံရေးနဲ့ပတ်သက်လို့အဲ့ဒီဒေတာမှာတိုက်ပွဲဖြစ်တဲ့နေကြရလားလုံခြုံရေးနဲ့ပတ်သက်လို့ဘယ်လိုမျိုးတွေဆောင်ရွက်နေတာမျိုးတွေ့ရလဲရှင်ဟုတ်ကဲ့လုံခြုံရေးအပိုင်းနဲ့ပြောရမယ်ဆိုလို့ရှင်တော့ပေါ့နော်ဒီဟိုဘယ်လိုပြောမလဲအခုနောက်ပိုင်းတော့ကျွန်တော်တို့ဒီတိုက်ပွဲဖြစ်စံတော့စိတ်မကြတော့ဘူးပေါ့ဒါမဲ့ဒီဟိုဒီမြန်မာတပ်တော်ကနေပြီးတော့ဒီအခုနောက်ပိုင်းပေါ့နော်ဒီကျွန်တော်တို့ဒီဟိုရခိုင်ပြည်နယ်မြောက်ပိုင်းမဟုတ်ပင်နဲ့ရခိုင်ပြည်နယ်တောင်ပိုင်းမှာကိုယ်တိုင်ကနေပြီးတော့ဟိုတော်တော်များများဒီတက်အင်အဆူဖြစ်လာတဲ့အပိုင်းတွေပေါ့နော်တော်တော်များများတွေ့လာရတယ်ပြီးရင်တခါဒီကြည့်ရတွေကိုပေါ့နော်အဲ့လိုဒီဟိုအနည်းဆုံးဟိုတက်အင်အားဟို connect ဖြစ်စစ်ဆေးရပေါ့နော်အနည်းဆုံးအဲ့လိုကြည့်ရတွေဝင်ရောက်ဆီးသေးတယ်အဲ့မှာတခါတလေဥမာဒီဟိုဒီဖက်ကားလေးပေါ့နော်ဒီကွက်လာနေတဲ့အဲ့ရတင်နဲ့ဖြည့်ဖြည့်မှုပြည့်ပြီးတော့ပေါ့နော်ဥမာဖြည့်ဟိုတိုက်ဖို့ဖြစ်တာတော့မရှိဘူးဒါနဲ့ဟိုမိုင်းဖြည့်တိုက်ခိုက်တာတွေပါတယ်ပေါ့နော်အဲ့လိုဖြည့်ဆမှုတွေအနည်းငယ်ပေါ့နော်အဲအဲ့ဒီပြပေါ်ခဲ့တာတွေရှိရဲအဲ့ဒီဟာတွေပြပေါ်လာပြီးတဲ့နောက်ပေါ့နော်အဲ့ဒီမှာနေပြီးတော့ဒီဒေသခံဟိုကြည့်ရသားတွေအနေနဲ့ဒီသူ့ရင်မှုတွေကတအားမြင့်တက်လာတယ်ဟိုဟိုတလောလုံးကပဲဒီဟိုတလောဆိုပြီးခဲ့တဲ့လေးအားဆောက်ရလောက်ပဲပေါ့နော်ဒီဟိုထောင်ရှိပြီးတော့ပေါ့နော်ကျွန်တော်တို့ကြောက်မျိုးပေါ်ရောက်လာကြတယ်အဲပြီးရင်တခါပေါ့နော်ရန်သူမျိုးနေမှာဆိုရင်လည်းဒီတိုင်းပဲပေါ့ကလပုံးဒီကလပုံးကြောက်ဆောက်ကြည့်ရဖက်တွေကနေပြီးတော့ဒေသခံတွေပေါ့နော်အဲ့ဒီကံပြားနဲ့ဖန်ဆီးခံတာတွေကြောင့်ပေါ့နော်အဲ့ဒီဆက်ပြေးလာကြတဲ့ဟိုလူပေါင်း300လောက်ဥမာဟိုနိစ္စရပေါ့နော်နိစ္စရကြီးရတွေပဲဖြစ်ဖြစ်ဥမာဟိုမျိုးပေါ်ပဲဖြစ်ဖြစ်အဲ့လိုဆက်ပြီးစိတ်ချောင်လာကြတဲ့အနေအထားတွေပေါ့အဲအဲ့ရမှာပါတခုဒေသခံပြည်သူတွေအနေနဲ့ပို့ပြီးတော့သူ့ရင်မှုရှိတာလဲဆိုလို့ရှိရင်ဥမာတိုက်ပွဲဖြစ်လာနိုင်တာပေါ့နော်တခိုင်မျိုးမြောက်ပိုင်းမျိုးတိုက်ပွဲဖြစ်လာနိုင်လားအဲအဲ့လိုသူ့ရင်မှုကတပြည့်တပြည့်ဖြစ်လာဒီအပေါ်မှာတော့နေပြီးတော့ဖြစ်နိုင်တယ်ဆိုလို့ရှိရင်ဒီဥမာဟိုအခုဟိုဒီထုတ်ပြန်ဆက်ထုတ်ပြန်လိုက်တယ်ပေါ့နော်ရေကောက်ပွဲနဲ့ပတ်သက်ပြီးရောဒီကနေပြီးတော့ပြန်မပြေဖို့ထုတ်ပြန်ဆက်ထုတ်ပြန်လိုက်တဲ့အပေါ်မှာမြန်မာတပ်တော်ကလည်းဟိုဒီအစီအစဉ်တွေဟာဆိုတဲ့အမှာရခိုင်ပြည်ကြီးရဲ့အနေနဲ့ကတော့ပေါ့နော်ဒီနှစ်ဖက်ဟိုဟိုပြည်ပြည်လေးလေးစစ်စစ်ရှင်းနေဆိုတဲ့ဌာနတွေကတော့ပို့ပြီးတော့ဥမာပြည်ပြည်ရဲ့အနေနဲ့လူလာနေတဲ့အပိုင်းတွေကိုကျွန်တော်တွေ့နေတာဟုတ်ကဲ့ပါကျေးဇူးပါခုနကောင်ရေဟိုကို
ခွန်စောဦးဘက်ကိုဆက်ပြီးသွားကြမှာလေကိုခွန်စောရေကိုခွန်စောဦးတို့ဘက်မှာရောဒီရွေးကောက်ပွဲအဲခုနကဆိုရခိုင်ပြည်နယ်မှာဆိုရင်ရွေးကောက်ပွဲပြန်ကျင်းပဖို့ပြောတာတွေရှိရဲဒါမဲ့လုံခြုံရေးနဲ့ပတ်သက်လို့လည်းဒေသခံတွေစိုးရိမ်နေတာမျိုးတွေရှိရဲဆိုတော့ဒီပြောရှမ်းပြည်နယ်ဘက်မှာပေါ့နော်ဟို15ရက်နေ့ဒီပြီးခဲ့တဲ့ရက်ကပဲကြောင်မဲမှာဆိုရင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲမှာပေါ့နော်မြို့နယ်ကော်မရှင်ဥက္ကဋ္ဌရဲ့နေအိမ်မှာတနက်နေ့ပြစ်ခံရတာမျိုးတွေရှိခဲ့ဘူးတွေပေါ့ဆိုတဲ့အခါကျတော့အဲ့ဒီအခြေအနေကဘယ်လိုမျိုးဖြစ်သွားတာလဲလက်ရှိအခြေအနေမှာဘယ်သူကပြစ်သွားတာလဲသိရပြီလားဘယ်လိုမျိုးဖြစ်ခဲ့ရလဲရှင်ပြပြပေးပါဦးအားလေးဟုတ်ကဲ့ဒီကော်မရှင်ပေါ့နော်အကြောင်းမဲမျိုးဒီရေကောက်ပွဲကော်မရှင်ဥက္ကဋ္ဌအိမ်ကိုအပြစ်မခံရမီဟိုအရင်ကတည်းကအကြောင်းမဲမှုကပြစ်ခတ်မှုဆိုတာတော့မကြာခဏဖြစ်လေရှိရဲတခါအုတ်ချုပ်ရင်မှုတွေပြစ်ခံရတာတွေရှိရဲပြီးတဲ့အခါကျတော့ဒီဟိုပါပေါ့ဆရာတော်တန်ဃာတော်တွေကိုဆရာတော်တပါးဆိုတာထေကြီးဝါးကြီးတပါးပဲဒါနဲ့အဲ့ဒါပြစ်ပြတ်ခံရတာရှိတယ်ရှိရဒါနဲ့တခါမှလည်းဒီဥစားဘယ်ဖွဲ့စည်းကပြစ်ပါတယ်ပြက်ကဆိုတာဘလုံးဟောပါတော့ဘာမှလည်းမပြောရဲလို့ဒေတာကန်နေရတယ်မပြောရဲဆိုဒီဥစားလည်းရက်တဖွဲ့တို့ဘာလို့ပေါ့နော်တဆိုင်ရတာဝန်ရှိတွေကဘယ်ဖွဲ့ကရှိလို့ဟိုကတုတ်ပြစ်ပါတယ်ဆိုတာလည်းဒါမထုတ်ပြန်ရဲဘူးဒါပြင်ဒီဟိုကနွားကားကြီးလည်းဒီကြောင်မဲမျိုးနယ်ထဲမှာအပြစ်ခံရတာရှိတယ်ဒီကိစ္စနဲ့ပတ်သက်ဘယ်ဖွဲ့ကပြစ်တယ်ဆိုတာကိုလည်းဒါဘာမှဒါမထုတ်ပေါ်နိုင်ဘူးလက်ရှိအခုဒီဥစားကော်မရှင်ဥက္ကဋ္ဌပေါ့နော်အဲ့ဟိုအပြစ်ခံရတယ်ဆိုတာလည်းဘယ်ဖွဲ့ကပြစ်သွားတယ်ဆိုတာကိုဒါဘယ်သူမှတိတိကျကျမပြောနိုင်တဲ့နေရာရှိရဲ့ဒီကော်မရှင်ဥက္ကဋ္ဌဆိုရင်ဒါဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီပေါ့နော်ဘဟုကော်မတီဝေရဦးထွန်းထွန်းဟေရဲ့ဒီအကိုအရင်းလက်ဖြစ်တယ်ဒီဦးထွန်းထွန်းရဲ့ကဆိုရင်လက်ရှိဆိုရင်ပြည်တော်စုပြည်သူ့လွှတ်တော်မှာဒုဥက္ကဋ္ဌအနေနဲ့ဒူတန်ခန်းဆောင်နေတဲ့ဒီအဲပုံကုတ်တူဖြစ်တယ်ပြည့်ခါကျော်လက်ရှိလက်ဒီကြောင်ဟိုနောင်ချုံမြို့နယ်ကနေသူအနိုင်ရရှိထားတဲ့ဒါလွှတ်တော်ကိုယ်စားတူဖြစ်တယ်ပေါ့နော်ဒါဒီကိစ္စနဲ့ပတ်သက်ပြီးကြောင်မဖြစ်သွားတဲ့ပြစ်ခတ်မှုတွေနဲ့ပတ်သက်ပြီးမှဒါဘယ်ဖွဲ့ကပြစ်တယ်ဆိုတာတော့ဒီမှာစုံစမ်းဖော်ထုတ်တာလည်းမရှိဘူးဘယ်တပ်ဖွဲ့ကမှလည်းဒါဝန်ခံတာတွေရောမရှိဘူးပေါ့အဲ့ဒီအနေထားကတော့ဒီကြောင်မဲမှာဆိုဒါလက်နက်ကင်ဖွဲ့စည်းတဲ့တော်တော်စုံစုံများများလည်းဒီလှုပ်ရှားနေတာရှိလို့ဒီဟိုပါတော့စီးပရိဖိုင်လည်းလက်ရှိအဲ့ဒီကြောင်မဲဒေတာမှာရှိနေတဲ့အနေထားရှိရတာဟုတ်ကဲ့ဗျာဆက်ပြီးတော့သွားကြတာအဲ့ဆိုရင်ကိုဗနာထွန်းဘက်ကိုဆက်သွားလိုက်ပါမယ်ကိုဗနာထွန်းဘကိုးမှာဒီ COVID-19 နဲ့ပတ်သက်လို့ထောက်ပံ့ကြေးပေးတဲ့ကိစ္စတွေပေါ့နော်ခုဆိုရင်ဟိုကြားနေရတာကအမျိုးဆုံးကြားနေရပါဆိုတော့ကိုဝနာထွန်းတို့ဘက်လက်ပတ်မ်းမှာရောဒီ COVID-19 နဲ့ပတ်သက်လို့ထောက်ပံ့ကြေးပေးတဲ့ဒီငွေအပြည့်အဝရကြရလားဘယ်လိုမျိုးအခြေအနေရှိလဲရှင်လက်ပတ်မ်းမျိုးနဲ့မှာဆိုရင်ပေါ့နော်ပထမအချိန်စန်စီစာပေါ့နော်ပေးဝေတယ်ပေါ့အဲ့စန်စီစာပေးဝေတာကဒီကနေပြီးတော့ရွေးကောက်ပွဲဒီယာယီမှုတွေအုပ်ချုပ်ရေးမှုတွေကနေပြီးတော့တင်ပေးလိုက်တဲ့ဒုတိယဆိုရင်30ရာခိုင်နှုန်းပေါ့30ဦးပေးတယ်ပေါ့အဲ့ပထမအဆုံးအချိန်မှာပေးလိုက်တယ်ပေါ့ဒုတိယအချိန်မှာတော့အဲ့30ဦးပေးပြီးတော့ကျန်တဲ့80ဦးထပ်ပြီးတော့မှ1000ကျွဲလို့ပေး1000ကျွဲနှုန်းပေးတယ်ပေါ့ဒါတော့ပထမအချိန်နဲ့ဒုတိယအချိန်မှာပေးခဲ့တာပါနောက်တစ်ချိန်နောက်3ချိန်4ချိန်5ချိန်မြောက်တွေပေးတဲ့အခါမှာတော့ဒီပထမအချိန်ရောဒုတိယအချိန်ရောပေးတဲ့သူတွေအားလုံးကိုပေါင်းပြီးတော့မှ3ချိန်4ချိန်5ချိန်လို့အဲ့3ချိန်စလုံးမှာတိအိမ်တော်စုကို1000ကျွဲနှုန်းနဲ့ပေးခဲ့တာပါခင်ဗျာအခုဆိုရင်တော့ဒီ COVID နိုင်ငံတော်ကနေပြီးတော့ထောက်ပံ့ကြေးပေးခြင်းရာဆိုရင်6ချိန်မြောက်စပြီးပေးပြီပေါ့နော်လက်ပတ်မျိုးနယ်မှာဆိုရင်တော့တိအိမ်တော်2000ကျပ်နှုန်းနဲ့အိမ်တော်စု28,129အိမ်ဒီအခုပေးမှာပါခင်ဗျာအဲ့မှာပေးမှာတော့နိုင်ငံတော်ငွေကနေပြီးတော့အလုံးသိန်းပေါင်း9625သိန်းကျော်ပေးမယ်လို့သိရှိရပါတယ်ခင်ဗျာဒီဒါတော့ပေးမဲ့အခြေအနေပါပထမအချိန်ကြီးမှာပေါ့နော်ပထမအချိန်5ချိန်လုံးမှာမပေးတာနဲ့ပတ်သက်ပြီးတော့တိုင်ကြားမှုတွေလည်းရှိပါတယ်တိုင်တာနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့လက်ပတ်မျိုးကကျေးရွာအုပ်စုပေါင်း9ခုကနေတိုင်ထားပါတယ်ခင်ဗျာနတ်ဖတ်ငွေကျေးရွာအောင်လံကုန်းကျေးရွာကွန်တီတပင်ကျေးရွာဂျိုးပင်စခန်းကျေးရွာခမုံကျေးရွာရေရှမ်းကျေးရွာပင်ကလုံးကျေးရွာတို့ကနေပြီးတော့တိုင်ထားပါတယ်ခင်ဗျာအဲ့ဒီမှာပေါ့မြို့နယ်အုပ်ချုပ်ရေးနဲ့တိုင်တဲ့သူတွေနဲ့ဒီရက်ကြီးအုပ်ချုပ်ရေးနဲ့ညှိနှိုင်းပြီးတော့ဆောင်ရွက်ခဲ့တာတော့ကျေးရွာ2ရွာအဆင်ပြေသွားတယ်ပေါ့နော်ကျန်တဲ့ကျေးရွာတွေကစစ်ဆေးထားတာပြီးရှိတယ်လို့မစစ်ဆေးရသေးတယ်လည်းရှိတယ်ပေါ့မစစ်ဆေးရသေးတာတော့ရေရှမ်းနဲ့ပင်ကလေးကုန်းကျန်တယ်ပေါ့အဲ့ဒါကိုတော့ဒီတစ်ပတ်အတွင်းစစ်ပါမယ်လို့ကျွန်တော်အထွေထွေအုပ်ချုပ်ရေးဦးတည်ဌာနကနေသိရှိရပါတယ်ခင်ဗျာအစိုးဆုံးဖြစ်နေတာကတော့ဒီချင်းမွေတွေနဲ့ပတ်သက်ပြီးတော့လူမှုဝန်ထမ်းဦးတည်ဌာနကနေပြီးတော့ hotline ဖွင့်ထားတယ်ဆိုတဲ့ဖုန်းနံပါတ်ပေါ့အဲ့ဒီဟာတွေကိုဒေသခံပြည်သူတွေကျွန်တော်မျိုးနယ်ကနေပြီးတော့လှမ်းတိုင်တာရှိတယ်တိုင်တဲ့အခါမှာလည်းအဲ့ဖုန်းကနေပြီးတော့ခေါ်ရတာလည်းအခက်အခဲရှိတယ်ရတဲ့အချိန်မှာလည်းသူတို့ကဖြည့်ရှင်းပေးတာမဟုတ်ဘူးမှတ်တမ်းယူတာမဟုတ်ဖက်နဲ့တခြားနောက်ထပ်ဖုန်းတစ်ခုကိုထပ်ခေါ်ခိုင်းတယ်အဲ့ဘုံကဆိုရင်တော့လုံးဝမကင်တဲ့အခြေအနေမျိုးဖြစ်တယ်ပေါ့အဲ့တော့ဒေသခံနစ်နာနေတဲ့သူတွေကတော့ပထမအချိန်ကစပြီးတော့အခုချိန်ထိတောက်လျှောက်မရခဲ့တဲ့အခြေအနေမျိုးတွေဖြစ်နေသူတို့တွေကလည်းတိုင်ရမှာလည်းတိုင်တော့တိုင်နေပေမဲ့ဘာမှထူးခြားမှုတော့မရှိသေးဘူးခင်ဗျာဟုတ်ကဲ့ဆိုတော့ကိုဗနာထောအခုနောက်ဆုံးအချိန်ပေးတဲ့ဟာကရောလက်ပတ်မှာပေးနေပြီလားမပေးသေးဘူးလားဟုတ်ကဲ့ပေးနေပါပြီခင်ဗျာဟုတ်ကဲ့ဒီနေ့ငွေစထုတ်ပြီးတော့စပေးဖို့ပေးနေပါပြီခင်ဗျာဟုတ်ကဲ့ပေးနေကြတဲ့အချိန်မှာရောဟိုတစုံတရာပြဿနာပေါ်ပေါက်တာမျိုးရှိနေဘူးလား
လောလောဆယ်တော့အဲ့ပထမလူတွေအစင်းတိုင်းပဲပြီးနေခင်ဗျာဒါပေမဲ့မရတဲ့လူတွေကလည်းမကျင်တဲ့လို့တိုင်းနေတဲ့ပြဿနာတွေကတောက်လျှောက်ရှိနေတာပါပဲခင်ဗျာဟုတ်ကဲ့ပါကျေးဇူးပါကိုဗနာထွန်းရဲ့အခုလိုမျိုးပြပြပေးရအတွက်ကိုဗနာထွန်းပြတဲ့ခါကျတော့အခုဆက်ပြီးတော့ပြောချင်တာကဟိုကိုနောင်တို့ဘက်မှာပါကိုနောင်တို့ဘက်မှာရောဒီကိုဗစ်ထောက်ပံ့ကျင်းဝင်ကိစ္စပြဿနာတွေဘယ်လိုမျိုးတွေရှိနေလဲရှင်ဟုတ်ကဲ့ဟိုကျွန်တော်တို့ရှိမှာပေါ့နော်ကျွန်တော်တို့ရှိဆိုဒီရခိုင်ပြည်နယ်တော်တော်များများပါတော့ပေါ့နော်ဒီမြို့ပေါ်မျိုးပေါ်ရောက်ွက်တွေမှာဆိုလို့ရှိရင်ဒီထောက်ပံ့ကြည့်ပေးတယ်ဒါပေမဲ့ပေးတဲ့အချိန်မှာဒီဟိုပါပေါ့နော်ဒီဟိုဒီစင်စားလဲလုံးလဲစားတွေကိုအဓိကထားပေးရပါတော့ဥပမာရောက်ွက်တဲ့အမှဟိုဟိုဒီအထောင်ကြီး1000လောက်ရှိမှာဆိုလို့ရှိရင်200လောက်ကတော့ဒီအခြေခံလူစားစားတွေပေါ့နော်များတယ်ဒါပေမဲ့အဲ့အဲ့အမှဘာတစ်ခုရှိတာလဲဆိုလို့ရှိရင်ဥပမာဒီဟိုရောက်ွက်နေတဲ့လူတွေကပေါ့နော်ဒီကျွန်တော်တို့ဒီရောက်ွက်အောင်ဆိုးရမှုတွေဒီတခြားဟိုအော်ဒီလူတွေကတော့အတော့ဥမာဒီရက်ွက်မှာဆိုလို့ရှိရင်ဥမာဒီတိုင်းနိုင်စိတ်တွေတောက်တဲ့ဟာတွေရှိရပါတော့အဲအဲ့လူဟာကြတော့ဟိုတခြားပတ်စံရှိတဲ့လူကလည်းငါတို့ပေးရတာပဲဒီအစူရထောက်ပံ့ကြည့်ကြတော့မရဘူးလားပေါ့အဲအဲ့လူမျိုးနဲ့နေရောဆိုတော့အခုကနေပြီးတော့ဒီသူ200တင်သားပေမဲ့လည်းအဲ့200တော့မဟုတ်တော့ဘူးဥမာဒီအင်အောင်စုတင်သလားပေါ့နော်ဒီဒီအင်အောင်စုရှိရဆိုရင်ရှိရအဲ့ရကိုနေပြီးတော့ပြန်ပြန်ခွေးပြီးတော့ပေါ့နော်1000ပြည့်စစ်တပေါင်းပြည့်အဲ့လူသူ့ကိုပေးတာလည်းရှိရဒါမဲ့အဲဘာလို့ကြီးလာလဲဆင်ဒီအခုနေဒီဘက်မှာကျွန်တော်တို့တော်တော်များများဟိုကြာတိနေရတဲ့ဟာပေါ့နော်ကျွန်တော်တို့ဟိုလမ်းပြောတဲ့ဟာတွေလည်းရှိနေတယ်။အဲတော်တော်များများကတခုနေရာဒီမှာဆိုရင်ဂျူရီရပေါ့နော်အဲဒီကိုလာရခက်ခဲနေရှိတဲ့နေရာတွေရှိတယ်။အဲလိုနေရာတွေမှာဟာကျွတ်အုပ်ချုပ်မှုကိုယ်တိုင်ကမပေးတဲ့ဟာတွေဆိုတဲ့ပုံစံမျိုးတွေကျွန်တော်တို့ကြာတိနေရတယ်။ဟာလုံးဝမရတာပေါ့နော်။တချို့ဟိုကျွတ်ရတွေမှာဆိုလို့ရှိရင်အခုကဒီဟိုပေါ့တိတ်ဖြစ်တာတော့မဟုတ်ဘူး။ဒါမဲ့ဒီဟိုသူရင်စိမ့်နဲ့ဆက်ပြလာကြတဲ့အနေအထားတွေအဲ့လိုအနေအထားတွေအဲ့လိုနေရာဒေသတွေမှာဟိုမရကြတဲ့အနေအထားတွေကိုကျွန်တော်တို့ကြားသိကြတယ်။ဟုတ်ကဲ့အဲ့တော့ခုနပြောတာဆိုလိုချင်တာကဒီထွက်ပြေးတိမ်းရှောင်လာကြတဲ့သူတွေတော်တော်များဒီကိုဗစ်ထောက်ပံ့ခြင်းနဲ့ပတ်သက်လို့သူတို့တွေမရတဲ့သူတွေအများကြီးရှိရဆဲသဘောလားရှင်။ဟုတ်ကဲ့ဟုတ်ကဲ့နေရင်ဒီဘက်မှာတော့တော်တော်များများကျွန်တော်တို့ဒီကြားရတဲ့အနေအထားရကြတော့ပေါ့နော်ဒီကျွန်တော်တို့ကြောက်ဘူးဟိုနေတော့မဟုတ်ဘူးဒါပေမဲ့ဒီအမျိုးနေဖဲတို့ပါပေါ့တော့ဒီလမ်းမဆက်တွေအခက်အခဲတွေရှိတယ်အဲ့ဒီလက်ရှိလူတွေအနေထားရပါတော့ရှင်းနေရတယ်ဒေသခံတွေအနေနဲ့ဟိုနှိစက်ရပါတော့ဒီအမျိုးပေါ်မှာပဲဒီအဲ့လိုသက်သေးပုံလုံးနေရတယ်ဥပမာမျိုးပေါ်ရောက်တဲ့ဟာတွေကြတော့ဥပမာဒီဟိုပေါ့သက်ဆိုင်ရာဌာနတွေကတော့ထပ်ပန်းကြီးတွေပြေးလာတာတော့ရှိတယ်ဒါပေမဲ့တကယ်တကယ်ဟိုတခြားဒီဆက်မပြေးသေးနဲ့ပေါ့နော်တချို့ယူရတယ်ဆိုလို့ရှိရင်ဆက်ပြေးတဲ့ယူရတယ်မဟုတ်ဘူးဒါပေမဲ့ဟိုဒီသက်ဆိုင်ရာဟိုဒီအုပ်ချုပ်ရေးမှုကိုယ်တိုင်ကပေါ့နော်အပိဓာရီဆိုတဲ့အပိုင်းကိုကျွန်တော်တို့ကြားသိနေရတယ်။ဒါပြင်ပေးရင်လည်းပေါ့နော်။ဥပမာခုနကပြောလို့ဥပမာပြည်ပြည်ဝါးမပေးဘူး။ဥပမာဒီအစိုးရနှစ်ပေါင်းကြားပေးလိုက်တယ်။ဒါပေမဲ့ဥပမာဟို5,000-6,000ပေါ့ပေါ့နော်။အဲ့လိုပုံစံမျိုးတွေပေးတယ်ဆိုပြီးတော့လည်းအဲ့လိုစိုးစင်နေတဲ့စိုးစုံတွေတော့ဒီဟိုကျွန်တော်တို့ကြားသိနေရတာပေါ့။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါ။ကိုခွန်စောဦးကိုအခုဒီဆိုရင်ပေါ့နော်တချို့တွေမှာပြောနေကြခံမနေကြရှိတယ်ရန်ကုန်မှာဆိုရင်ကိုဗစ်ဖြစ်ပွားမှုကများများလာဒါပေမဲ့အခုချိန်မှာကိုဗစ်ဖြစ်ပွားမှုကရန်ကုန်မှာထိန်းနိုင်လာတဲ့အခြေအနေမျိုးရှိတာပြီးတော့နေရီဘက်မှာကူးစက်မှုတွေပိုပြီးများလာနိုင်တယ်ဆိုပြီးတော့ခံမနာမျိုးတွေရှိနေတယ်ဆိုတော့ရှမ်းပြည်နယ်ဘက်မှာကိုဗစ် -19 နဲ့ပတ်သက်လို့ကူးစက်ခံရမှုအခြေအနေလည်းတော်တော်ဘယ်လိုမျိုးရှိလဲရှင်ဟုတ်ကဲ့လက်တလောအနေထားကတော့ဒါပါပူစင်မှာတော့၃ဦးပေါ့ရှိရပေါ့နော်ဒါဟိုပြီးတဲ့ခါကျတော့အကြောင်းမဲမှာလည်း၃ဦးတွေ့တယ်လို့ပြောတယ်အဲနောက်တစ်ခုကဒီဟိုကုတ်ခိုင်မှာလည်းဒါ၃ဦးတွေ့လို့ပြောတယ်လက်ရှိတင်တာတို့ဒါစစ်စင်းနေဆိုလို့ရှိရယ်တို့နဲ့ထိစက်တဲ့လူတွေပေါ့နော် quarantine ဝင်ခိုင်းနေလို့ရှိရယ်တခုကရှိတာကကျွန်တော်လာရှုပ်ပြောကတော့လည်းကန်ကောင်းနေတယ်လို့ပြောလို့ရမှာဒါပြက်ကတော့ဒီထိန်းဟို COVID-19 ကဝယ်ထိန်းချုပ်ရေးအဖွဲ့နဲ့ Biden အဖွဲ့ကတကယ်လုံလုံနေတဲ့အနေထားလေးရှိတဲ့ခါကျတော့ကျွန်တော်လာရှုပ်မျိုးပေါ်မှာလက်ရှိချင်းကဒါဒီရောဂါပို positive တွေ့ရှိရလူနာတော့ကျွန်တော်မရှိနိုင်ဘူးမရှိသေးဘူးပေါ့နော်တော်တော်လေးထိန်းချုပ်နိုင်တဲ့အနေထားလို့ကျွန်တော်ဒီရှမ်းတောက်မှာတော့ရှိရလို့ဒါပြောလို့ရတဲ့အနေထားရှိရခင်ဗျာဟုတ်ကဲ့โอเคရှမ်းပြည်နယ်မြောက်ပိုင်းမှာ COVID-19 နဲ့ပတ်သက်လို့ဒီထိန်းချုပ်နိုင်တဲ့အနေအထားရှိတယ်အလုပ်လဲကောင်းကောင်းလုပ်ကြရတယ်ဆိုပြီးကိုခွန်စောခုနကပြောတဲ့ခါကျကျွန်တော်ထပ်မေ့ချင်တာဒေသခံတွေကရောအခုလက်ရှိအခြေအနေမှာ COVID ကဟိုကင်းစင်နေတဲ့ချိန်ဆိုတော့ဒေသခံတွေရဲ့စိုးရိမ်မှုကရှိနေလားဒါမှမဟုတ်ဒီကြမ်းမဲ့ပုံမှန်မှန်လားသွားလာနေလားဘယ်လိုမျိုးတွေဒီလာရှုမှာသွားလာနေကြလဲရှင်ဘယ်လိုမျိုးနေထိုင်နေကြလဲโอเคลาชูมาတော့ကိုပစ်စားတွေ့တယ်ဆိုကြရပါတော့ပထမလိုင်းထိတ်လောက်ပဲနည်းနည်းပထမလိုင်းဖြစ်တဲ့အချိန်တော့ကပဲနည်းနည်းကြောက်တယ်အဲနောက်ပိုင်းမှာတော့ဒါပုံမှန်တိုင်းပဲသွားလာနေတယ်လက်ရှိဒါပုံမှန်တိုင်းပဲစားတော့ဆိုင်နေပါလေပိတ်တာလွဲလို့ဈေးလေလမ်းလေပုံမှန်တော့ဒါပုံမှန်တိုင်းသွားလာနေတယ်စားတော့ဆိုင်နေပိတ်တော့ဘယ်နေရာရောက်သွားလဲဆိုတော့ဒီဥစားပေါ့ဟိုပန်းထိတဲ့နေရာမျိုးလေးတွေပေါ့နော်သူတို့ကိုပိုင်ရှာပြီးမှဒါအဲ့လိုမျိုးစုဖွဲ့ပြီးမှစားတော့တာလေးတွေပါလေးတွေအဲ့ဒါမျိုးတော်တော်များများတွေ့နေရတယ်ခင်ဗျဟိုကိုပစ်မဖြစ်တယ်လို့ပဲသူတို့အဲ့လိုမျိုးခံစားနေရလို့ဒီ
တော်နိုင်ကြတာကိုကျွန်တော်တွေ့ရတယ်ပြီးတော့ကျမကြီးပေါ့လိုင်းနာမှုအားနည်းနေရအောင်လည်းကျွန်တော်တွေ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကိုခွန်စောဝေးကျေးဇူးများတင်ပါတယ်ခုလိုမျိုးပြပြပေးရအတွက်ဟုတ်ကဲ့ဆိုတော့ကိုစောလင်းအောင်တို့ဘက်မှာဒီကိုဗစ်ထောက်ပံ့ခြင်းနဲ့ပတ်သက်လို့ပါတယ်ထူကြတာရှိလဲအခုထောက်ပံ့ခြင်းတွေပေးနေပြီလားအဲဒေသခံပြည်သူတွေထောက်ပံ့ခြင်းကိုနဲ့ပတ်သက်လို့အပြေအဝရကြလားဒီအုပ်ချုပ်ရေးပေါ့နော်သက်ဆိုင်ရာရောဘယ်လိုပုံစံမျိုးနဲ့ခွဲဝေပေးနေလဲပေါ့အဲကိုဗစ်နဲ့ပတ်သက်ပြီးတော့မှတော့ကျွန်တော်တို့အဲထောက်ပံ့ကြီးရတော့ပေးနေပြီဒါပေမဲ့တချို့ရက်ွက်တွေမှာတော့မရသေးဘူးပေါ့နော်မရသေးတဲ့အခါမှာသူတို့ကတချို့ကြတော့ပေးပြီးပြီပေါ့ဘာလို့ရက်ွက်ကြတော့ဘာလို့မရသေးရလဲဆိုတော့အပြည့်တနာတွေကြားရတယ်တော်တော်လေးလဲပြီးတော့တချို့တွေဆိုရင်ကျွန်တော်တို့ဒီရက်ွက်ထဲမှာအရင်ပေးပြီးသားလူတွေကိုပဲပြန်ပြန်ထပ်ထပ်ပြီးပေးနေတာပေါ့နော်ပြန်ပြီးတော့သွားပြောမှမခံရနိုင်လို့သွားပြောရဲလူလောက်ပဲဆင်းရဲပြန်တိုးတာမျိုးရှိနေတယ်အဲ့ခါကျတော့အကုန်လုံးရတယ်ဆိုတာမရှိသေးဘူးပေါ့နော်မရှိသေးဘူးအပြည့်အခါကျတော့ပတ်စံရှိတဲ့လူတွေကိုပေးတာ ਈ လည်းရှိနေတယ်ပြီးတော့တချို့ကကျတော့မကြည်နပ်ဘူးမကြည်နပ်တဲ့ခါကျတော့ဘယ်လိုပြောလဲဘယ်လိုဖြစ်လဲဆိုကျွန်တော်တို့အခုရွေးကောက်ပွဲမှာအနိုင်ရထားတဲ့လွတ်တဲ့ကိုယ်စားလှယ်များယုံနေပါတယ်မှာသွားပြီးတော့မှဟိုပေါ့10ယောက်15ယောက်အဲ့လိုမျိုးစုပြီးတော့မှသွားပြီးတိုင်ကြရမျိုးရှိတယ်အဲ့ခါမှာလူအနေနဲ့ကဒီအချက်လက်တွေနဲ့ရအောင်ဟိုလောက်ပြီးပြီဆိုသူတို့လာပြီးတော့မှပြန်ပြီးတင်ပြပေးပါပေါ့နော်သူတို့အနေနဲ့အရေးကြီးပေးမယ်ဆိုတဲ့ကိစ္စမျိုးတွေလည်းတွေ့ရတယ်ပေါ့အဲ့ကိစ္စတွေတော့စူးစမ်းဉာဏ်ဖြစ်နေတာဟုတ်တယ်ဆံမကြီးဟုတ်ကဲ့ပါကျေးဇူးပါကိုစောလှယ်အောင်ကြီးဆိုတော့လက်ရှိပမောပါဒီကိုဗစ်ထောက်ပံ့ခြင်းငွေနဲ့ပတ်သက်လို့လွတ်တော်ကရွေးချယ်ခံထားရလွတ်တော်ကိုယ်စားလှယ်တွေကနေပြီးတော့လိုက်လံပြီးတော့ဆောင်ရွက်ပေးနေတယ်ဆိုတော့အခြေအနေပေါ့နော်ဟုတ်ကဲ့ပါခင်ဗျအဲ့လိုမျိုးလေးလည်းတွေ့ရသလိုမျိုးတချို့နေရာကျတော့လုံးဝမရရှိတဲ့ခါကျတော့သူတို့အနေနဲ့ဘလို့ပုံစံနဲ့သွားမလဲဆိုတာတချို့ကကျတော့ဟို online ပေါ်ကနေပြောမှပောက်ကွဲတာမျိုးတွေပေါ့နော်ပောက်ကွဲတာမျိုးတွေရှိရင်တချို့ကကျတော့အဲဒီမှာပြောနေလို့မထူးပေါ့ဒါပေမဲ့ပြန်ပြီးသွားပြောဆိုတော့လည်းကျွန်တော်တို့အုတ်ချွေးရေးမှုယုံနေကျန်တဲ့ရက်ွက်ယုံနေပေါ့နော်ဒီထောက်တပန့်ကြီးပြီးမဲ့ယာအိမ်မှုတွေဆိုင်မှုတွေဆိုတချို့ကသွားပြောတယ်သွားပြောတဲ့အခါမှာလည်းသွားပြောတဲ့လူလောက်ပဲဟိုပေါ့ပြန်ထည့်ပေးပြီးတော့ကျန်တဲ့လူတွေကပြန်ကြံနေတာအဲ့လိုမျိုးမရတဲ့အရာအခုထောက်ပံ့လေးလေးချိန်လုံးမှာမရတဲ့လူတွေကဒုနဲ့တည်းအများကြီးရှိနေပါသေးတယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါကျေးဇူးပါကိုစောလင်းအောင်ကြီးအခုလိုမျိုးအမောဘက်ကအခြေအနေတွေကိုပြပြပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။အခုလိုမျိုးဝင်ရောက်ပြီးတော့ဒီ COVID-19 နဲ့ပတ်သက်လို့ဝင်ရောက်ဆွေးနွေးပေးခဲ့ကြတဲ့အတွက်ကြောင့်မို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကလည်းကျေးဇူးအများကြီးတင်ပါတယ်။ကိုဒေတာအခြေအနေတွေကိုဒီလိုမျိုးပြောခွင့်ရတယ်ဆိုတော့လေတော့ဘယ်လိုပဲဖြစ်ဖြစ်ဟိုပြဿနာတွေနည်းနည်းပါးပါဟိုပြည်လည်သွားမယ်လို့တော့ကျွန်တော်အနေနဲ့မြင်ပါတယ်ခင်ဗျာဟုတ်။ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်။ဒါကတော့မြန်မာပြည်တနင်္သာရီအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ဒီကနေ့မှာတော့ COVID-19 နဲ့ပတ်သက်တဲ့ဒီအချက်လက်တွေကိုဆက်ခံရတဲ့အခြေအနေနဲ့ပတ်သက်ပြီးရှမ်းပြည်နယ်နောက်ပြီးတော့ကချင်ပြည်နယ်ပြီးတော့ရခိုင်ပြည်နယ်ပဲခူးတိုင်းကဒေသခံတရင်တောက်တွေနဲ့ချိတ်ဆက်ပြီးသူတို့ဒေသတွေကအခြေအနေတွေကိုမေးမြန်းဆွေးနွေးတင်ဆက်ပေးကြတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ဗျပါပါရှင်